ထိုင်တဲ့ကိုပထမဦးဆုံးအကျမစုံဘူးတာမတက်ကပွဲဟုတ်လားတော့သူကအရန်လှနေတာပေါ့ပွဲကအဲ့တော့တီးချက်လေးနဲ့သမင်းတူတူလေးနဲ့အဲဆိုမထက်ကုန်ပြီတော့ဓပုံသွားရည်တော့လက်တီတောင်တုံးတယ်အဲ့ပုံကြီးတင်းလို့လက်မရဘူးကိုကလက်တုံလို့ပုံဝါသွားကိုကဒီနောက်ပိုင်းအောက်ပိုင်းရှူးတယ်လေအောက်ပိုင်းရှူးအဲ့ဒါလေးတော့ထပ်ပြင်းရအောင်မယ်လို့ထင်တယ်ဒါပေမဲ့ရှည်နေတာပေါ့လူတွေအညီမာသာလွယ်ကူနေလိမ့်မယ်တကယ်တမ်းကိုနေရတဲ့လူတယောက်အနေမှာကအခုဒီဘက်ခင်မာတာအများကြီးအဆင်ပြေတယ်ဆိုမှလည်းအဆင်မပြေတဲ့ဘက်ကလေးအများကြီးရှိသေးတယ်ဝတ်ချံဝတ်ချံစားထွက်လာတဲ့ Hiruska Andiagni အစိမ်းရောင်ကိုချက်ချင်းလိမ့်သင့်ပါတယ် Hiruska အစိမ်းရောင်ကနေရဲရောင်ရမ်းနေရဲဝတ်ချံတွေကိုချက်ချင်းပြောက်ကင်းစေပါတယ်အမာရွတ်တွေကျန်ခဲ့ရင်နော် Hiruska Post Acne အဖြူရောင်ကတာဝန်ယူပါလိမ့်မယ်ပေါ်ရစပေါ်အိမ်မှာပိုးဒီတဲမှာတော့တပုံရိုက်ဒီအဲဒီလောကထဲမှာအဲဂျင်းလန်လာဆိုအခုဆိုဒီ3နှစ်ပေါ့နော်ဒီ2020ဒါပေမဲ့2020တနှစ်လုံးကတော့ဘာမှတည်တည်ဆတ်ဆတ်ရေးရမလုပ်လိုက်ရဘူးဆိုတော့6နှစ်ပေါ့6နှစ်ကိုတော့အဲတပုံလေးရိုက်တယ်ကော်မရှယ်လေးတွေရိုက်တယ်ပြီးတော့ပိုးကဒီမှာဆိုလို့ရှိရင်ကိုဒီစီမှာဆိုလို့ရှိရင်ထွန်ဂျန်နာမော်ဒယ်တယောက်ပါဒီရပ်ပိုင်းကတော့ဓာတ်ပုံရိုက်ပဲပေါ့နော်ဒီကာလမှာတော့ဓာတ်ပုံရိုက်တယ်အဲ့တော့ကြောင်ညာလေးတွေလာပြောလို့ရှိရင်တော့အာလက်ခံဖြစ်တယ်ဒီလောက်ပါ။ဟိုဒီကာလမှာဆိုလို့ရှိရင်တော့အဲ့ဒီတိတဲ့အတိုင်းဒီနောက်ပိုင်းရိုက်တဲ့ပုံလေးတွေကအာတစ်ခါတည်းကြလို့ရှိရင်ဆန်းဆန်းလေးပိုရိုက်ဖြစ်တယ်လေအဲ့ဒါလေးတွေပေါ့နော်။ကိုဒီအားနေတဲ့ကာလမှာကျတော့ဒါဟုတ်ပြီအားနေတယ်ဆိုတော့ကိုတို့ဒီနောက်ပိုင်းကိုရိုက်မဲ့ရှူတယ်မှာကိုကဘလို့ပုံစံမျိုးရိုက်မဲ့အဓိကတော့ဒီခေတ်ကဟိုသူများနဲ့မတူအောင်လုပ်နိုင်မှာအဆင်ပြေမှာဆိုတော့အာသူများနဲ့မတူအောင်အိုင်ဒီယာအစမ်းနေပေါ့ဒီအချိန်မှာကိုထိုင်ပြီးတော့ဒီဥစ္စာလေးတွေကိုစဉ်းစားထားတယ်။အင်ဂျီလေးဆိုလို့ရှိရင်လည်းဒါကိုဘယ်လိုဝင်မယ်။ဒါတကယ်လို့နောက်ပွဲတက်ရမယ်ဆိုလို့ရှိရင်လည်းဘယ်လိုဒီပွဲမှာဘယ်လိုမျိုးတက်မယ်ဆိုချိုတင်ပြီးတော့ပေါ့နော်။နောက်ထပ်လုပ်မယ့်အရာလေးတွေကိုဒီချိန်မှာတော့အများကြီးကြိုပြီးတော့စဉ်းစားထားတဲ့ဟာလေးရှိသလိုအများကြီးရှားပြကျင်တဲ့ဟာလေးလည်းရှိတယ်။ဒါပေမဲ့အာလောက်ခွင့်မရှိသေးဘူးဆိုတော့ခဏဥတာပေါ့။ဟုတ်တယ်ဒီခေတ်မှာတော့ဒီခေတ်ရဲ့လို့အရင်ကတည်းကပါပဲ။တချို့ကာမလေးတွေတချို့အာဒီထရန်ဂျန်ဒါလေးဒီဘိုင်းလေးတွေအာလူသားတိတ်မတရားကွာတကယ်တမ်းတော်တော်လှတဲ့ကောင်မလေးရှိရဲ့ဒီမုံကြည်နေကအာကိုနည်းနည်းခင်တဲ့ကောင်မလေးတွေရောအခုတငယ်ချင်းတွေရောနောက်တခြားတခြားနေရာမျိုးစုံမှာလည်းပေါ့နော်အာနောက်ပိုင်းတော်တော်လေးကိုလှလာကြတဲ့ကောင်မလေးတွေအများကြီးရှိရဲ့အဲ့အတွက်ကြောင့်မလို့တကယ်လဲဟိုကိုရီးယားလဲဝမ်းတာပါလေဟိုဥစားကြိုလဲကြိုဆိုတယ်အဓိကသူတို့ဒီလမ်းမမရောက်ပဲနဲ့အဲကောင်းကောင်းမွန်မွန်နဲ့သူတို့ဘွားကိုသူတို့ဖြတ်တန်းတယ်လို့သိရလို့ရှိရင်ပဲပို့တော့ဝမ်းတာနေပါပြီကိုအာပိုးလို့ဆိုလို့ရှိရင်ပိုးလို့လည်းငငယ်တုန်းကဆိုဒီ2045လောက်ကဆိုမထက်ကတော့ပိုးရဲ့ဒီပထမဦးဆုံးဒါကိုအရန်အားကြရတဲ့လူတယောက်ပေါ့နော်အားကြရတဲ့လူတယောက်ဒီ2045ပွဲမှာပိုးအဲ့တော့သမင်းတူတူလေးပဲရှိသေးတယ်အဲ့ဒီအာဗာလဲတရှင်းစုပွေးပွဲမှာမထက်နဲ့ကိုပထမဦးဆုံးအကျမစုံဘူးတာမထက်ကပွဲဟိုလာတော့သူကအရန်လှနေတာပိုးကအဲ့တော့တီးချက်လေးနဲ့သမင်းတူတူလေးနဲ့အာဆိုမထက်ကုံပြောတော့ဓပုံသွားရည်တုံးလို့လက်တီတောင်တုံးတယ်အဲ့ပုံကြီးတင်းလို့လည်းမရဘူးကိုကလက်တုံလို့ပုံဝါလာအဲ့လိုကိုရန်ဟိုစအားကြရတဲ့တွင်တွေ့တဲ့အချိန်မှာကိုအဲ့လိုမျိုးပေါ့နော်ရန်စိတ်လှုပ်ရှားမှုကြီးဖြစ်ခဲ့တယ်။သူကတော့အခုချိန်ထိကိုအကြိုက်ဆုံးလူတစ်ယောက်ပါပဲ။အဲကိုခန္ဓာကိုယ်မှာဆိုလို့ရှိရင်အခုဆိုလို့ရှိရင်ပိုးကတော့ပိုးကိုရဲ့ဒီ best feature ကိုပြောပါဆိုပိုးကဒီသွားလေးတွေကိုသဘောကျတယ်။ဒီသွားလေးကိုတော့သဘောကျဆုံးပဲ။နောက်ထပ်ပြုပြင်စရာတွေကတော့ပိုးစိတ်ကျင်တော့ဟိုမကိုမကြိုက်ဘူးလို့ထင်တဲ့ຢာရောပြင်သွားအောင်ပဲပေါ့နော်ဒီမျက်နာပုံစံတို့ပိုကဒီနောက်ပိုင်းအောက်ပိုင်းရှူးတယ်လေအောက်ပိုင်းရှူးအဲ့ဒါလေးတွေတော့ထပ်ပြင်ရအောင်မယ်လို့ထင်တယ်ဒါပေမဲ့ရှည်နေရပေါ့အခုဆိုလို့ရှိရင်ပိုဒါဆိုလို့ရှိရင်ဒီရင်သားဆိုလို့ရှိရင်အခုဆိုဒါ6လရှိပြီပေါ့နော်6လကိုရောက်လာပြီ6လရောက်လာပြီဆိုတော့6လလည်းကြောက်ပြီဆိုတော့အတော်အသင့်လေးတော့ဒီအပြင်ပန်းအရာဆိုလို့ရှိရင်တော့အကုန်လုံးဒါ result လည်းဖြစ်သွားပါပြီအဆင်ပြေသွားပြီပေါ့ဒီအတွင်းပိုင်းဟိုကိုယ့်ရဲ့ခံစားချက်အရာဆိုရင်တော့နည်းနည်းလေးအိပ်ရင်နည်းနည်းလေးတမျိုးလေးဘာပြောမလဲအရင်လိုလှူးလှိမ့်ပြီးအိပ်လို့တော့အရင်မရအောင်အရင်ဟိုလိုလှူးလှိမ့်ပိုးကအရင်ကလှူးလှိမ့်ပြီးလည်းမအိပ်တတ်ပါဘူးဟိုဒီဇိုင်းအိပ်ရင်အိပ်တဲ့အတိုင်းပဲဗျာမဲ့တစ်ခါကျလို့ရှိရင်ဟိုမောက်အိပ်တာကြာလို့ရှိရင်တော့မာဒီကိုအိပ်တဲ့နေရာအပြော့ဆိုရင်ရတယ်ကွာကျန်းလို့ပါဘူးဆိုရင်အရင်မောက်အိပ်လို့မရအောင်မရသေးတာလို့ထင်တယ်ပေါ့နော်ကြာရင်တော့ဘယ်လိုဖြစ်လာမလဲတော့မသိအခုဒီ6လအနေထားမှာတော့အဲ့လိုမျိုးလေးဖြစ်တယ်ဒါပေမဲ့ဒါတွေကလည်းဟိုတစ်ခါတလေမှလीနော်အကွာအမြဲတမ်းမှောက်ဒါပေမဲ့ဒီလိုမျိုးကိုရဲ့ဒီနေသားတကြပုံစံမှာဆိုလို့ရှိရင်တော့တော်တော်လေးတော့အဆင်ပြေပါတယ်တစ်ခါတလေကြာလို့ရှိရင်တော့သူကနည်းနည်းလေးအောင့်တယ်အ
အောင်တလူလေးခံစားရတယ်ပေါ့နားလာတော့မဟုတ်ဘူးအဲ့ကြတော့ကိုရှိမှဒီထဲ့ထားတဲ့လူတွေလှုပ်ထားတဲ့လူမျိုးတို့တော့အဲ့လိုမျိုးလှုပ်ဖြစ်လို့ရှိရင်လည်းနည်းလေးနေပေးရတယ်တဲ့နေပေးရဆိုအဲ့လိုအောင်တဲ့အချိန်မှာကနေပေးလိုက်တယ်အဲ့ဆိုတတ်တာသွားတယ်ဟုတ်တယ်ကွာတယ်ပေါ့ကွာပုံစံချင်းတော့တူမယ်လေကွာတော့ကွာတာပေါ့နော် main ကလေးတွေကြတော့ဒီသူ့ရဲ့ဒီရင်သားမှာကွာဒီအစီကလင်းနေဒီသူက노တိုက်ဖို့အတွက်ဒီအစီကလင်းနေသူ့ရဲ့အသားရရှိပြီးသားလေအဲ့အသားအောက်မှာထည့်တာပိုးရကြတော့ဒီဘာမှမရှိရင်ဘတ်မှာထည့်တာဆိုတော့သူအေးပြားအောက်မှာလည်းထည့်လို့မရဘူးအေးပြားပါတော့ကြက်သားအောက်မှာထည့်ရတာအဲကြက်သားအောက်မှာဆိုကိုကဒီလက်တွေအားပြုတ်လိုက်တာတို့ဒီနားကြက်သားကိုနည်းနည်းအားပြုတ်လို့ရှိရင်ကြက်သားကဆီလီကွန်ကိုသွားညှစ်တယ်လို့နည်းနည်းလေးခံစားရတယ်ဟုတ်အဲညှစ်တယ်လို့နည်းနည်းလေးခံစားရတယ်အခါကြလို့ရှိရင်နည်းနည်းလေးဟိုတမျိုးလေးဖြစ်တာပေါ့နော်အဲ့လောက်လေးပါပဲရှိကြပါတော့ရှိကြရှိပါလေလူတန်းကတော့ဒါအခုဒီလိုမျိုးဒီလမ်းကိုဆားတယ်အာဒီလမ်းမှာရောက်နေပြီဆိုကြတာဒါတခုချင်းတခုချင်းကတော့သွားရမှာပဲလေနော်ဒီလိုမျိုးအိမ်မလေးတွေလည်းရှိပါတယ်ဒါရှိတယ်ဆိုတာပိုးတော့ပိုးဆိုငယ်ငယ်လေးတည်းကဒီဖက်ဒီလိုမျိုးနေခြင်းနဲ့စိတ်ရှိတယ်ဆိုတော့ဒါကိုကမင်းကလေးဖြစ်ချင်တာလေမင်းကလေးဖြစ်ချင်လို့ဒီလိုမျိုးကြီးနေနေတာပဲဟိုဆိုတော့မင်းကလေးဖြစ်ချင်လို့လည်းဒီလိုမျိုးကြီးကိုကစတင်ပြောင်းလဲလာတယ်ဒီလိုမျိုးကြီးဆိုတာတကယ်ကျတော့လူတွေအညီမာသာလွယ်ကူနေလိမ့်မယ်တကယ်ကိုနေရတဲ့လူတယောက်အနေမှာကအခုဒီဘက်ခင်မာတာအများကြီးအဆင်ပြေတယ်ဆိုမှလည်းအဆင်မပြေတဲ့အပိုင်းလေးအများကြီးရှိသေးတယ်တတောင်တတာတိတ်မရှိတာမျိုးလို့ပေါ့အဲဒါမှဒါကြီးကိုကဒါကိုဖြစ်ရှင်လို့ကိုလုတ်ခဲတာဆိုတော့ဒါတွေကိုလုတ်တယ်ဒါကြီးနဲ့တဟဆရာဖြစ်အောင်ကိုကကိုစူးစမ်းပြီးနေထိုင်ရတာအခက်ခဲလေးလည်းရှိရယ်ဆိုတော့အကိုဖြစ်ရှင်တဲ့အိမ်မက်ဒီကိုသွားခြင်းတဲ့ဟာတော့ဖြစ်အောင်တော့လုတ်သွားအောင်ပါပါဘိုးကကိုတိုင်ကအဲ့လိုမင်းကလေးတယောက်လိုမျိုးကိုကစိတ်ကခံစားချက်ကရှိတယ်အဲဒါမဲ့ဒီဟိုမင်းကလေးတကယ်ပိုးတာမင်းကလေးအစ်စ်မိန်းမတယောက်ဆိုလို့ရှိရင်အရင်မိန်းမဆန်တဲ့မင်းကလေးတော့မဟုတ်ဘူးနည်းတော့ဘယ်လိုပြောမလဲဟိုစွန့်စားခြင်းနဲ့စိတ်ကလေးတွေဟိုနည်းနည်းတစွတ်ထိုးလုတ်တက်တာလေးတော့ရှိတယ်ဟိုအရင်ဟိုတိမ်မွေးပြောအဲ့လိုအေးပြောမပြောရဲအဲ့လိုတိုးတိတ်အဲ့လိုမျိုးလေးမဟုတ်ဘူးနည်းနည်းတော့ပြန်ပြန်အုံအုံထိုင်ထိုင်လေးတော့ဆန်တာပေါ့နော်စိတ်ညံလက်မြန်အဲ့အဲ့လိုမျိုးစိတ်လေးတော့ရှိတယ်မင်းကလေးဆန်တင်တာလေးရယ်ဆန်တယ်အဲအမဲအဲ့လိုစွန့်စားရမှာတော့စိတ်မြန်လက်မြန်တော့တခုခုကြောက်တဲ့စိတ်မျိုးတော့မရှိဘူးလုံရဲတယ်ပေါ့နော်အဲအဲ့လိုမျိုးလေးပါ